တဘောက်ဖလားချစ်စစ်ပွဲဒုတိယအဆင့်ပွဲစဉ်အဖြစ်မြန်မာလက်ရွေးစင်အသင်းဟာနိုဝင်ဘာလ16ရက်နေ့တွင်ဂျပန်အသင်းနဲ့ဂျပန်အသင်းရဲ့အိမ်ကွင်းမှာအရှင်ပြိုင်ကစားရမှာဖြစ်ပြီးနိုဝင်ဘာလ21ရက်နေ့တွင်မြောက်ကိုရီးယားအသင်းနဲ့ရန်ကုန်မြို့တူဝနာကွင်းမှာအရှင်ပြိုင်ကစားကြမှာဖြစ်ပါတယ်။မြန်မာလက်ရွေးစင်အသင်းဟာအဆိုပါပွဲစဉ်2ပွဲအထက်ရည်ရွယ်ပြီးရွေးချယ်ထားတဲ့ပထမလက်ရွေးစင်ကစားသမားအစီရင်ထုတ်ပြန်ကြေညာလိုက်ပါတယ်။လက်ရှိကစားသမားများထဲမှာပြည်ပကလပ်အသင်းများတွင်တွားရောက်ကစားနေတဲ့ကစားသမား18ဦးအထူးရှိပြီးယခုထုတ်ပြန်လိုက်တဲ့ကစားသမားစာရင်းတွင်10ဦးသာပါဝင်ကြောင်းသိရပါတယ်။လက်ရှိပြည်ပကလပ်တွင်အခြေစမ်းပြကစားနေတဲ့အောင်သူ၊မမောင်ရင်း၊ဝေမိုးအောင်၊ကျော်မင်ဦးတို့လည်းပါဝင်လာခဲ့ပါတယ်။လက်ရှိနောက်ခံလူနေရာမှာအကောင်းဆုံးကစားသမားလို့ဆိုရမယ့်စိုးမိုးကျော်ကတော့ဒဏ်ရာပြစ်ဒဏ်ကြောင့်ပါဝင်ခဲ့ခြင်းမရှိသည့်အပြင်မျက်ကောင်ခံလေယခုအပတ်မှာအင်ဒိုနီးရှားလိတွင်တွားရောက်ကစားနေရာကြောင့်ပါဝင်ခဲ့ခြင်းမရှိကြောင်းသိရပါသည်။မြမောက်လက်ရွေးစင်အတင်းရဲ့အဓိကပြဿနာဟာတင်းကိုရရှိရန်ခက်ခဲတဲ့ပြဿနာဖြစ်ပြီးလက်ရှိပြည်ပကလပ်တွင်အခြေစွမ်းပြပြီးဂိုးသွင်းတက်တဲ့ကစားသမားအချို့ကိုပထမလူစည်းမှပင်ခေါ်ယူခြင်းမရှိတာကိုလည်းတွေ့ရပါသည်။အဆိုပါကစားသမားများထဲတွင်အောင်ကျော်နိုင်ဟာဘူတန်ပရီးမီးယားလိတွင်ကစားနေပြီး73ပွဲကစားထားရာ18ဂိုးအထိသွင်းယူနိုင်ပြီးဘိုးဖန်တီမို့ခုနှစ်ကြိမ်အထိပြုတ်လုထားပါ යි ။ဒါပြင်အဆိုပါ73ပွဲကိုမန်အော့တဲ့မတ်စု5ကြိမ်အထိရရှိထားတဲ့ကစားသမားပဲဖြစ်ပါ යි ။နောက်ထပ်ကစားသမားတဦးကတော့တီဟာဇော်ပဲဖြစ်ပါ යි ။တီဟာဇော်ဟာကမ်ဘောဒီးယားပရီးမီးယားလိပြိုင်ပွဲမှာ10ပွဲကစားထားရာသွင်းကို4ဂိုးနဲ့ဘိုးဖန်တီမို့6ကြိမ်အထိပြုတ်လုထားတဲ့ကစားသမားပဲဖြစ်ပါ යි ။နောက်တဦးကတော့အီဆိုပဲဖြစ်ပါ යි ။အီဆိုဟာထိုင်းလီကလပ်ကာဆက်ဆက်အသင်းမှပုံမှန်ပွဲထွက်ခွင့်ရနေတဲ့ကစားသမားဖြစ်ပြီးကာဆက်ဆက်အသင်းရဲ့မရှိမဖြစ်ကစားသမားဖြစ်သလိုခြေစွမ်းပြပြီးဂိုးသွင်းနေတဲ့ကစားသမားပဲဖြစ်ပါ යි ။လက်ရှိအချိန်မှာအဆိုပါကစားသမားများဟာသက်ဆိုင်ရာကလပ်အသင်းမှခြေစွမ်းပြပွဲထွက်ခွင့်ရနေတဲ့ကစားသမားဖြစ်ပြီးအောင်ကျော်နိုင်တဲ့တီဟာဇော်တို့ကစတရိုက်ကာတယောက်မှရှိသေးရှိထိုက်တဲ့အရေးကြီးများတွေကတစ်ခုဖြစ်တဲ့ကျွန်တော်အနေထားကနေဂိုးသွင်းတက်တဲ့ကစားသမားများဖြစ်သည်ဟု၎င်းတို့သွင်းယူတဲ့သင်ကုတ်ကိုကြည့်ရင်သိနိုင်ပါ යි ။ဤသို့ပင်ဆိုစေကိုတက်အင်အားကြီးတဲ့အသင်းတွေနဲ့အရှင်ပြန်ရမည်ဖြစ်ပြီးခက်စစ်အားပြုကစားရမည်ဖြစ်၍အချို့ကစားသမားများအချမ်းလက်ထားခဲ့သည်ဟုထင်မြင်မိပါ යි ။ဤသို့အားပြည့်ရဲ့အကြွတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။